ချင်းကောင်းစဉ်ကတော့ကောင်းချီးပြည့်စုံလူသမီးနိုင်တယ်ဖြစ်ပါတယ်ရှင်ကြာသူသမီးအမင်းပွဲမှာမိဘရှင်တို့တငယ်ချင်းဆိုလေးစွာYeah.